အားလုံးပဲမင်္ဂလာပါရှင်ဒီကိုကင်းတိုင်ရရဲ့ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အသားနဲ့ရှမ်းခေါက်ဆွေးတွေထပ်ပို့ပြီးတော့စားလို့ကောင်းတဲ့တရုတ်ပုံချောင်းတွေမှာကျွေးလေးရှိတဲ့သက်လို့ပဲပြားချောက်ခေါက်ဆွဲလေးလုံးကြီးကိုလာပြီးတော့မျှဝေပေးတာဖြစ်ပါတယ်ရှင်ပေါဝင်ပစ္စည်းတွေလည်းအများကြီးမလိုဘဲနဲ့အရင်ကိုစားလို့ကောင်းတာမလို့လိုက်လို့စားကြည့်ကြဖို့အကြံပေးပါတယ်နော်အရင်ဦးဆုံးပဲနီလေးတွေကိုရေးစိမ်းပါမယ်မုံသုံးခွဲစာအတွက်ညီမကတော့ပဲနီလေးထမင်းစားစွန်းနဲ့နှစ်စုံကိုသုံးထားပါတယ်ရှင်ပြီးရင်တော့ပဲပြားကြောက်တွေကိုရေးစိမ်းပါမယ်ပဲပြားကြောက်မရှိရင်လည်းပဲလေးချောက်ကိုသုံးလို့ရပါတယ်နော်အတုံးသေးသေးလေးတွေလီထားတဲ့ပဲပြားအစိုလေးတွေကိုလည်းစားနဲ့နေထားပေးပါမယ်ပြီးရင်တော့အိုးတွေကိုစီထည့်ပြီးတော့စီပူလာလို့ရှိရင်ခုနကလီထားတဲ့ပဲပြားတုံးလေးတွေကိုထည့်ပြီးတော့ကြော်ပေးပါမယ်ရှင်ပဲပြားလေးတွေအပေါ်ရန်ကျွတ်ပြီးတော့ရှိုးဝါရောင်တန်းလာတဲ့အထိကြော်ပေးရပါမယ်ပြီးရင်တော့စလုံးတစ်ခုတည်းကိုခဏလည်ထားပေးပါမယ်ခုနကပဲပြားကြော်ထားတဲ့အိုးထဲကိုပဲဓာပြရိုက်ထားတဲ့ဂျင်းနဲ့ကြက်သွန်ဖြူကိုထည့်ပြီးတော့စီတက်ပေးပါမယ်ခဏလောက်မွေပြီးဆိုရှင်တော့ခုနကရေဆေးထားတဲ့ပဲနီလေးတွေကိုပြန်ပြီးတော့ထည့်ပြီးတော့မွေပေးပါမယ်ရှင်ခဏလောက်မွေထားပေးပြီးလို့ရှိရင်တော့ရေနွေးထည့်ပါမယ်ရေနွေးထည့်ပြီးလို့ရှိရင်တော့မိနစ်20လောက်အဖုံးအုပ်ပြီးတော့တည်ထားပေးပါမယ်ရှင်ပဲနီလေးတွေဣပြီးတော့လုံးကွဲအနေထားလေးဖြစ်လာပြီဆိုလို့ရှိရင်တော့အရသာထည့်ပါမယ်ရှင်တက်တက်လို့ခေါက်ဆွဲဖြစ်တာကြောင့်မလို့အရသာကိုလည်းစားနဲ့အချုံမုံအနှဲငယ်ကိုပဲထည့်ထားပေးပါတယ်အဓိကလိုအပ်တဲ့ဟွာကြောင်းမုံတရုတ်5မျိုးဆက်မဆလာကိုလည်းအနှဲငယ်ထည့်ထားပေးပါတယ်ပြီးရင်တော့ရေနွေးအနှဲငယ်ထည့်ပြီးတော့ခုနကရေစိမ်ထားတဲ့ပဲပြားကြောက်လေးတွေကိုထည့်ပြုတ်ပြီးတော့15မိနစ်လောက်တည်ထားပေးပါမယ်ရှင်မီးရေးလေးနဲ့15မိနစ်လောက်အဖုံးပိတ်ပြီးတော့တည်ထားပြီးတဲ့အခါမှာတော့အခုလိုမျိုးပဲပြားပတ်လေးတွေကဣသွားပြီဆိုလို့ရှိရင်တော့နောက်ဆုံးမှာခုနကြော်ထားတဲ့ပဲပြားတုံးလေးတွေကိုထည့်ပေးလို့ရပါပြီရှင်ပဲပြားကြော်တုံးတွေကိုအရင်ထည့်တဲ့အခါကျလို့ရှိရင်အရသာကြီးဆုပ်သွားတတ်တာမလို့နောက်ဆုံးမှထည့်လို့ရှိရင်ရပါတယ်နော်အခုဆိုလို့ရှိရင်တော့တက်လို့ပဲပြားကြောက်ဟင်းရည်လေးကအဆင်သင့်ဖြစ်ပါပြီမုံမဲပြင်မှုအတွက်ပကံထဲကိုရေနွေးနဲ့ပြုတ်ထားတဲ့ရှမ်းပတ်လေးတွေထည့်ပေးပါမယ်ပြီးလို့ရှိရင်တော့ကရခါညွန့်အနှဲငယ်ထည့်ပေးပါမယ်ဒီနေရာမှာရွှေပဲရက်ထည့်ရင်တော့ပို့ပြီးတော့စားလို့ကောင်းပါတယ်ပြီးရင်တော့ပဲငပိအနှဲငယ်ထည့်ပေးပါမယ်ပဲငက်များကြီးအကြီးအနှဲငယ်ထည့်ပေးပါမယ်တက်လို့ပဲပြားကြောက်ဟင်းရည်လေးတွေကိုလောင်းထည့်ပေးပါမယ်ရှင်တကယ်လို့ဆက်လေးစားခြင်းနဲ့ဆိုလို့ရှိရင်တော့ရုပ်သီးစီမွေးလေးကိုထည့်ပြီးတော့သုံးဆောင်လို့ရပါတယ်ညီမကတော့မနက်စာအတွက်စားတာဖြစ်တဲ့အတွက်ကြောင့်မလို့ရုပ်သီးမပါဘဲနဲ့အချိုလေးပဲစားလိုက်ပါတယ်ဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်